ရုရှားဘက်ကိုပြောင်းသွားတဲ့ယူကရိန်းမျိုးတော်ဝန်ဟောင်းရုရှားနေအိမ်မှာပဲတုတ်တင်ရှင်းလင်းခံလိုက်ရတယ်လို့သိရပါတယ်။ယူကရိန်းကိုရုရှားကကျူးကျော်တိုက်ခိုက်တဲ့စောပိုင်းနေတွေကလည်းကယူကရိန်းနိုင်ငံခါကီဒေသကိုရုရှားတပ်တွေသိမ်းပိုင်နိုင်အောင်ဝင်ရောက်ခွင့်ပြုခဲ့တဲ့မျိုးတကားဖွင့်ပေးခဲ့တဲ့ခါကီဒေသကူပီယန်စ်မျိုးတော်ဝန်ဟောင်းမက်ဆီကိုယာကိုယူကရိန်းထောင်လိုင်းစပိုင်းဖွဲ့ကရုရှားနိုင်ငံထဲမှာပဲအဆုံးရှုံးနေထားတဲ့နေအိမ်မှာဝင်ရောက်ပစ်ခတ်ရှင်းလင်းခဲ့ပါတယ်။နှစ်ဖက်ပစ်ခတ်မှုချို့လည်းရှိခဲ့တယ်လို့သိရပါတယ်။အသက်46နှစ်ရှိပြီဖြစ်တဲ့မက်ဆီကိုယာဟာရုရှားဘက်ကိုပြောင်းသွားပြီးကူပီယန်မျိုးကိုရုရှားတပ်တွေအဝင်ခံခဲ့ပေမဲ့ယူကရိန်းတပ်တွေကအဲ့ဒီနေမျိုးကိုပြန်သိမ်းလိုက်တဲ့နောက်မှာတော့သူဟာရုရှားပိုင်တဲ့ဘဲဂိုရော့မျိုး Starry Oskar ရပ်ကွက်မှာ coffee ဆိုင်ဖွင့်ပြီးတော့အခြေချနေထိုင်ခဲ့ပါလေ။ရုရှားဘက်ကသူ့ကိုလုံခြုံရေးပေးထားပေမဲ့ဇွန်ရှိရစနေနေ့မှာနေအိမ်ထဲကိုဝင်ရောက်ပစ်ခတ်ခဲ့ရပါတယ်။သူဟာလုံးဝတတိမလင်လာတော့ပဲစွန်စတီးရနေဆေးဦးမှာပဲတည်ဆုံသွားခဲ့တယ်လို့ယူကရိန်းထောင်လိုင်းရဖွဲ့ GUR ကမက်ဆီကိုယာနဲ့ပတ်သက်ပြီးပြောပါတယ်။မက်ဆီကိုယာဟာ2022ဇွန်လခေတ်ကနိုင်ငံတော်သစ္စာဖောင်းမှုနဲ့သူ့ကိုယူကရိန်းကအရေးယူလိုက်ပြီးတသက်တကျုံပစ်ခတ်ထိုက်သူလို့ထုတ်ပြန်ခဲ့ပါတယ်။ဒီရှင်းလင်းရေးလုပ်ငန်းဟာယူကရိန်းလက်ချက်သာဖြစ်တယ်လို့တထစ်ချမှတ်ယူနိုင်ပါတယ်။ယူကရိန်းကိုသစ္စာဖောက်ပြီးပူတင်ဘက်ကိုခိုးလုံသူအကြီးအကဲတွေကိုယူကရိန်းလိုဝတ်ထောင်လိုင်းရဖွဲ့ကရုရှားနိုင်ငံနဲ့တည်းလိုက်ပြီးတော့တုတ်တင်ရှင်းလင်းတာခုမှမဟုတ်ပဲမကြာသေးခင်ကကီပလက်တော်ပါတီတစ်ခုခေါင်းဆောင်ဖြစ်ခဲ့ရကနေပူတင်ရုပ်သေးရုပ်ဖြစ်ရုရှားဝါဒဖြန့်ရုပ်သံမှာပါဝင်တင်ဆက်နေတဲ့ IRGVAR ကိုလည်းမော်စကိုမြို့နီးမှာလှုပ်ကြံတက်ဖြတ်ခဲ့ပါတယ်။ဒီမတိုင်ခင်နိုင်ပိုင်းတွင်မှာပဲရုရှားသိပ်ပတ်ခံလူဟန်အရမာရုရှားဘက်ပြောင်းသွားတဲ့ Oleg Popov ဆိုသူစီးလာတဲ့ကားပုံပွဲပြီးမီးလောင်ပေါက်ကွဲခဲ့ပါတယ်။